သူနှင့်အစစ်အစစ်ကိုပို၍မျက်နှိုးတင်ကြပေသည်သို့သောကျွန်တော်တို့မြို့တွင်ချိုတကူဟုခေါ်သောကလားလေးတစ်ယောက်ရှိသည်သူဘဝ၏ဇစိတ်တစ်ပိုင်းကိုတင်ပြခြင်းပါသည်ဒုတိယကဘာစစ်ကြီးဖြစ်ပွားစဉ်အခါကချိုတကူသည်73နှစ်သားမြတ်သာရှိသေးသည်သူ၏ဖခင်သည်စပယ်ညတ်သောအလုပ်ကိုလုပ်၍သူမိသားစုကိုရက်တီအောင်ဆောင်ရွက်သူဖြစ်သည်သူတို့မိသားစုတွင်သူဖခင်သူမိခင်အပြင်အကူတယောက်အမတယောက်နှင့်သူပါဆိုရင်မိသားစု၌9ယောက်ရှိသည်ချိုတကူတို့သည်ဟိန္ဒူလူမျိုးများဖြစ်ကြသည်စစ်ကြီးဖြစ်၍အိန္ဒိယလူမျိုးများအိန္ဒိယသို့ပြန်သောအခါသူတို့မိသားစုသည်လည်းကယောင်ကတန်းနှင့်အိန္ဒိယသို့ပြန်ကြရန်အရာဝတီမြစ်ကြောင်းမှတင်မောဖြင့်စံတက်လိုက်ပါသွားကြသည်သူတို့ခရီးစဉ်မှာတင်မောဖြင့်စံတက်၍မြမပြည်အချက်ပိုင်းရောက်မှအိန္ဒိယပြည်ဘက်သို့ကုန်ကြောင်းကူးကြရန်ဖြစ်သည်သူတို့လိုက်ပါသွားသောတင်မောသည်နောက်ဆုံးတင်မောဖြစ်၍စစ်မိန်လွှမ်းမိုးသောတင်မောလည်းဖြစ်သည်အချက်မြမပြည်မြို့ကြီးတစ်မြို့အရောက်တွင်တင်မောခိတ္တစိုက်ကတ်နားနေသည်ချိုတကူသူဖခင်နှင့်သူအကိုတားအဖ3ယောက်သည်မြို့ပေါ်သို့ခိတ္တတက်ရောက်လေပတ်ပြီးလျင်လိုအပ်သမျှစားစရာကလေးများကိုဝယ်ချမ်းကြသည်တင်မောအုပ်အောတန်ကြ၍တင်မောစိတ်သို့တရောတော်ပါပြန်ပြေးလာကြသည်သူတို့ကန်းနဖူးရောက်သောအခါတင်မောရေလေသို့ရောက်နေပြီတင်မောသည်စစ်မိန်ဖြင့်အရေးတကြီးထွက်ခွာသွားရလေပြီတင်မောပေါ်တွင်သမီးနှင့်မိခင်ကံပေါ်တွင်တာအဖ3ယောက်ချိုတကူတို့သည်ယုတ်တရက်အခြေအနေကိုနားမလည်ပြီးတကယ်တော့ကြောင်နေကြသည်ဤသို့ဖြင့်သမီးနှင့်မိခင်တို့သည်အိန္ဒိယသို့ပါသွား၍တာအဖ3ယောက်သည်မြန်မာပြည်တွင်ဥလေလေကြံရစ်ရရှာသည်တဖက်နှင့်တဖက်စစ်မီးလျံအတွင်မိတို့ဖြစ်ကြလိမ့်မည်ကိုမတွေးဝင်အောင်ပင်ဖြစ်ကြရသည်သို့တော်လည်းမတက်နိုင်ကြလိမ့်မည်တာအဖ3ယောက်သည်စိတ်ပြက်လက်ပြက်နှင့်မြေလက်ပိုင်းမူလအနေထိုင်ရာမြို့ကလေးစီသို့ပြန်လာကြသည်လမ်းတလျှောက်လုံးတွင်အိန္ဒိယတိုင်းရင်းသားစစ်တပ်များရှိကြသေး၍တတဝင်တတထွန်းနှင့်စပင်ညက်ခါအသက်ဆက်ခဲ့ကြရသည်ဤသို့ဖြင့်မြို့ကလေးသို့ပြန်လည်ဆက်ရောက်လာကြသည်ဂျပန်ခေတ်တွင်လည်းစပင်ညက်၍ပင်အသက်မွေးကြရသည်သို့သောဝိုင်းယောဂါတချီဖြစ်လိုက်ရာချိုတကူဤဖခင်နှင့်အကိုတို့သည်ရှေ့စဉ်နောက်စဉ်ကိစ္စချောသွားကြပြန်သည်ယခုကချိုတကူတယောက်ချင်းချိုတကူသည်ကြာရှည်စိတ်ညစ်တတ်သူမဟုတ်ဖြစ်သမျှကြုံသမျှတို့ကိုဓမင်းစားတကဲ့သို့ရေတောက်တကဲ့သို့ရေကာမောကာပြန်ပြောတတ်သည်အေယာမလောကရန်ကြီးကိုကြုံရသည်ဟုလဲသူမသိမသိသောကြောင့်သူမတွေးမတွေးသောကြောင့်သူမစင်ခြင်းမစင်ခြင်းသောကြောင့်လောကဒဏ်ကိုသူမမြင်ထို့ကြောင့်ဖျားပွဲပျော်ပွဲရွှင်ပွဲလှုပ်ရင်းဘယ်သူကမှသူ့ကိုမဖိတ်ကြားရပဲသူရောက်လာတတ်သည်ဘယ်နေရာမှာပင်တုံတုံကိုချွတ်တကူးကမငင်းမြောက်လှုပ်၍လဲကာသည်မြေလျှောက်မင်းသားလှုပ်၍လဲကာသည်ပျော့ပျော့ပဲထို့ကြောင့်ပင်လားမသိအိမ်ကြီးချင်းများသည်သူအဖြစ်အပျက်ကိုကြားရသောအခါတနာတော်တနာကြပါ၏သို့တော်လည်းစုတ်သက်ယုံမျှတာဖြစ်သည်မျက်ရည်ဆိုးလောက်အောင်ကထိကြိုက်ခြင်းမရှိကြဒီကိစ္စကိုထားအောင်နော်ဆိုင်ရေးဆရာဒါရိုက်တာသူခ၏ခုံရည်မတူဇက်ကားပြသောအခါရုပ်ရှင်ယုံတွင်ချိုတကူးနှင့်အမတ်မထင်စုံတွေ့ရသည်ချိုတကူးနှင့်သူ့အိမ်နေချင်းမိမကြီး၄-၅ယောက်နှင့်အတူတခုံတီးထိုင်မိလျက်သားဖြစ်နေသည်ရုပ်ရှင်ဇက်လန်းနောက်ပိုင်းမေသစ်အပူခန်းသို့ရောက်သောအခါမိမကြီးများသည်မေသစ်ကိုတနာလုံး၍မျက်ရည်မစဲနိုင်အောင်ဖြစ်ကြရသည်ချိုတကူးလည်းမျက်ရည်ဝေ့နေသည်ဟုထင်ပါသည်ကျွန်တော်လည်းမျက်ရည်မကျစေကမူနာပိတ်ချင်းသလိုလိုဖြစ်လာပါသည်ရုပ်ရှင်ပြီး၍ထွက်လာကြသောအခါအမျိုးသမီးကြီးများမှမျက်ခွန်နီနေသည်ချိုတကူးလည်းကောင်းထားတာကွာငါဖြင့်မျက်ရည်တောင်ကျမိသေးတယ်ဟုရေမော၍ပြောပါသည်ဖြစ်ရာဘဝတွင်ပျော့ပျော့ကြီးနေတတ်၍
ကိုကိုကိုပင်တနာရမှန်မသိသောကိုချိုတကူကမေတ္တကိုတနာနေပါသည်အတော်ကြီးများကလည်းချိုတကူဤဖြစ်တော်ပေါင်းအတွက်မျက်ရည်ဆန်းဆန်းမျှပင်မဖြစ်ခဲ့ဘူးပါလျက်မေတ္တကြမှမျက်ရည်အိုင်ကြရသည်ချိုတကူဤအဖြစ်သည်တကယ်ဖြစ်အဟုတ်ဖြစ်စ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 စ်မြည်နေသောအဖြစ်စစ်ဖြစ်သည်မေတ္တဤအဖြစ်သည်ပိတ်ကားပေါ်ကဘဝဖြစ်စဉ်မျှသာဖြစ်သည်ချိုတကူဤရာဇဝင်သည်အစစ်မေတ္တဤရာဇဝင်သည်အတုသူတို့သည်အစစ်ထက်အတုကိုပို၍ဂယုနာတတ်နေကြသည်ကျွန်တော်စိတ်တွင်မချေမနှက်ဖြစ်နေမိသည်ကျွန်တော်ကိုယ်ကိုလည်းကျွန်တော်မချေနှက်ပါကျွန်တော်လည်းသူတို့နှင်နှင်သာဖြစ်သည်အတုကိုမျက်နှိုးနေသည်အစစ်နှင့်အတုအတုနှင့်အစစ်ပြဿနာသည်ကျွန်တော်ဤရင်တွင်ပို၍ရှုပ်ထွေးလာပါသည်အစစ်နှင့်အတုကိုနှိုင်းရှင်၍ကြည်ချင်တက်လာပါသည်တတိပြုလာပါသည်ပချီစားဆောင်တစ်ခုကိုတောင်လံမြောက်လံကြည်နေရင်ပချီကားတစ်ချက်ကိုတွေ့သည်ဒေါ်လာထောင်ချီ၍ပေးဝယ်သွားသောပချီကားတစ်ချက်ဖြစ်သည်တပြည့်သည်တစ်ခိုင်ပန်းသည်တစ်စိမ့်ဓာတ်တစ်ချောင်းဖန်ကြိုင်တစ်ခုနောက်ခံကလကားအပိုင်းအစတစ်ခုဖြစ်သည်ဤပစ္စည်းများကိုစားတော့ရန်ဈေးတဲသွားဝယ်ရင်ငွေ30ဘိုးချက်ကုန်မီမဟုတ်ပါသို့တော့အစစ်ကိုမမတ်မောအတုမြသာဖြစ်သောပကြီကားကိုဒေါ်လာထောင်ချီ၍ပေးဝယ်ကြသည်အတုကိုအစစ်ထက်တံပိုးထားကြသည်ကျွန်တော်စိတ်ထဲတွင်အစစ်ထက်အတုကိုမျက်နှိုးလေးစားကြသောလောကကိုကျွန်တော်မကြေနပ်ခြင်းပါအစစ်ကိုသာတံပိုးထားစေခြင်းသည်သို့သောကျွန်တော်ကိုယ်တိုင်ကအတုကိုဩဘာပေးနေသည်မေတ္တကိုပိုတနာ၍ပကြီကားကိုပိုချစ်နေသည်ဤသို့တွေ့ရင်ချိုတကူဤအဖြစ်အပျက်ကိုဇရာဒုက္ခလိုဒါရိုက်တာမျိုးနှင့်ရုပ်ရှင်ရိုက်ရတော်ဟုတွေးမိပါသည်ချိုတကူကိုယ်တိုင်တကူလုံးမျက်ရည်ဖြစ်ပြီးမျောသွားမလားမသိပါကျွန်တော်ဤစိတ်တွင်လျက်ပြက်တကယ်သို့တစ်ချက်ဝင်းကနေဖြစ်သွားပါသည်အလှမဲဤမျက်နာကိုလွှမ်းထားသောဇာပဝါပြုတ်ကြသည့်အခိုက်အလှမဲဤမျက်နာကိုခိတ္တာမြမြင်လိုက်ရတကယ်သောအနုပညာဤမျက်နာကိုရိတ်ခနဲမြင်လိုက်ရသလိုလိုထင်မိပါသည်နာစင်ပြီးခဲ့ကြရဲ့အတွက်အလုံးကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာဒီကနေ့ကျွန်တော်ဖတ်ပြခဲ့ရဂန်းကွန်မြိုင်စာတန်းတွေကဆရာအောင်သိန်းရေးသားတဲ့ချိုတကူနှင့်ဂုံရီမတူးဆိုတဲ့စကားပြေစာတန်းတစ်ခုဖြစ်ပါတယ်နောက်ရက်ဒီမှာလည်းကျန်ရှိနေတဲ့ဆိုင်ရန်တွေကိုဆက်လက်ပြီးတော့ဖတ်ပြပေးအောင်မှာဖြစ်တဲ့အတွက်ဆက်ဆက်ဆောင်မြောနားဆင်ပေးပါအောင်လို့တောင်းဆိုရင်းနဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီနောက်မှရနာခွင့်ပြုပါခင်ဗျာအားလုံးပဲရှင်လန်းချမ်းမြေကြပါစေကျွန်တော်ကတော့တက်ကြပါခင်ဗျာ